ပသတင်းမီဒီယာသမားတွေဟာပြန်ကြားရေးဝန်ကြီးဌာနရဲ့အစီအစဉ်နဲ့ဇူလိုင်လ13ရက်နေ့ကစပြီးဘူသီတောင်မောင်တော်မြို့နယ်တွေကိုတွားရောက်သတင်းယူနေကြတာဖြစ်ပါတယ်။အနည်းကတော့ဘူသီတောင်မြို့နယ်တောင်ပစာကြီးရွာကနေတဆင့်တင်းမေကြီးရွာကိုဆက်လီတွေနဲ့တွားရောက်ခဲ့ကြတာပါ။တင်းမေကြီးရွာဟာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကအစိုးရလုံခြုံရေးတပ်ဖွဲ့တွေကိုနေအိမ်တစ်ခုအတွင်းကနေလက်နက်ငယ်တွေနဲ့ပစ်ခတ်တိုက်ခိုက်ပြီးလက်လုံမိုင်းတွေဖောက်ခွဲမှုဖြစ်ခဲ့တဲ့ကြီးရွာဖြစ်ပါတယ်။အဲ့ဒီရွာမှာသတင်းမီဒီယာတချို့နဲ့တွေ့ဆုံခဲ့တဲ့ရွာလူကြီးတယောက်အကြမ်းဖက်တပ်ဖြတ်ခံခဲ့ရသလိုတိတ်မကြသေးခင်ကအစိုးရလုံခြုံရေးတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တဲ့အကြမ်းဖက်သမားတွေကိုလေးကျင့်သင်တန်းပေးတဲ့တိုင်ကူရှိရာတောင်ကျောင်းနဲ့နေတဲ့ရွာလေးဖြစ်ပါတယ်။ပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့နေအိမ်ကိုသတင်းသမားတွေမင်းကရောက်ရှိချိန်မှာတော့မီးလောင်မြင်တစ်ခုကိုပဲတွေ့ရပါတယ်။အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်နေတဲ့အင်ရှင်ဖွေရော့အစ္စလမ်ဆိုသူကိုဖမ်းဆီးထားပြီးတော့သူ့ရဲ့မိသားစုတွေကလည်းအခြားနေရာတွေမှာပြောင်းရွှေ့နေထိုင်နေတယ်လို့ကြေးရွာတာဝန်ရှိသူတွေကပြောပါတယ်။တိုက်ခိုက်မှုဖြစ်စဉ်မှာတေဆုံးခဲ့တဲ့လူ2ယောက်ထဲကတယောက်ဟာဘင်္ဂလားဒေ့ရှ်နိုင်ငံသားဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်သမားတွေကိုလက်မခံဖို့ကြေးရွာအုပ်ချုပ်ရေးအဖွဲ့ကကြေညာပေးမယ်လဲ။ရွာသားတွေကလိုက်နာမှုမရှိဘူးလို့ကြေးရွာအုပ်ချုပ်ရေးမှူးဖြစ်တဲ့ဦးကျော်တာဦးကပြောပါတယ်။ဒီမှာခဏမှခဏသူတို့ကပြောထားပါတယ်အကြမ်းဖက်သမားတွေကိုသူတို့ပေါင်မတဲမှုစီမံနဲ့ကျွန်တော်တို့ဒီအကြမ်းဖက်သမားတွေနဲ့ပေါင်ပတ်တဲမှုစီရင်ကျွန်တော်တို့ဒီရွာတွေကဒီနေမှာကျွန်တော်လောက်ကင်လို့အစင်ပြာဟိုတကအစင်ပြာအဲ့ဒါနဲ့ကျွန်တော်တို့သူတို့ကိုပြောထားပါတယ်။အခင်းဖြစ်ပွားခဲ့တဲ့နေရင်စုရဲ့စေရင်မှုဟာအကြမ်းဖက်သမားတွေရဲ့ချင်းချောင်းမှုကိုခံနေရပြီးတော့သတင်းမီဒီယာသမားတွေကိုဖြေကြားခဲ့တဲ့ကြေးရွာအုပ်ချုပ်ရေးအဖွဲ့ဝင်တွေအကြမ်းဖက်တပ်ဖြတ်ခံရတာတွေရှိနေတာကြောင့်သူ့ရဲ့လုံခြုံရေးကိုလည်းစိုးရိမ်မိတယ်လို့ကြေးရွာအုပ်ချုပ်ရေးမှူးဦးကျော်သားဦးကပြောပါတယ်။တင်းမေကြေးရွာမှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကဖြစ်စဉ်အတွင်းပြီးလောင်ခဲ့တဲ့နေရင်ကိုရှင်းလင်းရမှာတနတ်တွေကြီးရင်ခုံတွေအသက်သွင်းထားတဲ့ remote mine တစ်လုံးနဲ့မိုင်းလောက်ရမှာအသုံးပြုတဲ့ပစ္စည်းတွေဘင်္ဂလားဒေ့ရှ်တာဂါငွေစက်ကူတွေနဲ့စကားပြောဆက်တွေကိုပါသိသိရမိခဲ့ပါတယ်။အကြမ်းဖက်သမားတွေဟာပါကစ္စတန်နဲ့တစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံတွေကနေရခိုင်ပြည်နယ်တွေကိုနီလန်းမျိုးမျိုးနဲ့ဝင်ရောက်လာကြတာဖြစ်တယ်လို့မောင်နှောမျိုးနဲ့ကြီးကန်းပြင်နယ်ကြားဆောင်ရဲကိုကဲရီမူရဲမှုချုပ်သူရဆန်းလွင်ကမင်းညက်တွေကသတင်းမီဒီယာသမားတွေနဲ့တွေ့ဆုံစင်မှာပြောပါတယ်။ဘင်္ဂလားမေဆိုတာကျွန်တော်တို့စုံစမ်းရရှိတော့တစ်ဖက်ကဘွာမှာဘင်္ဂလားဒေ့ရှ်မှာသူတို့ဒီကံဒီပေါ့ဒုက္ခတဲ့စခန်းကြီးထားတာရှိတယ်။အဲ့စခန်းကြီးမှာသူတို့ဝင်ရောက်ပြီးတော့မှအပြင်ယူပြီးတော့ဝင်ရောက်နေပြီးတော့အဲ့ဒီကနေတဆင့်ကျွန်တော်တို့ဒီဘက်ဆိုလို့ရှိရင်လည်းနေသားစခန်းကြီးရှိတာပေါ့။နေသားစခန်းကြီးမှာကျွန်တော်တို့ဒီနတ်မြစ်ကနေပူပြီးတော့မှဟိုလာရောက်လို့ရတာရှိတယ်လို့ကျွန်တော်တို့ပုံမြင်ဆက်ဆက်တဲ့နေနမိတ်ကနေပြီးတော့ဟာလာသူတို့ဒီဟိုရွာသားတွေရဲ့အကူအညီနဲ့ကျွန်တော်တို့လုံခြုံရေးအဖွဲ့တွေရဲ့ဒီဟိုဟိုဘလို့ကောင်းမယ်လုံခြုံရေးဆောင်ရွက်မှုကြားချိန်ကိုသူတို့ဒီရဒေတာခန်တွေရဲ့အကူအညီနဲ့ဝင်ရောက်ပြီးတော့ဒါကိုဆောင်ရွက်တဲ့သဘောဖြစ်မယ်လို့တုံ့တက်လိုက်ရပါတယ်။ဘူသီတောင်မြို့နယ်အတွင်းကတခြားလက်လုံမိုင်းပောက်ကွဲခဲ့တဲ့ဖြစ်စဉ်တစ်ခုအတွင်းတေဆုံးခဲ့တဲ့လူတွေထဲမှာလည်းပါကစ္စတန်နိုင်ငံသားတွေပါဝင်နေတာကိုတွေ့ရတယ်လို့ရဲမှုချုပ်သူရဆန်းလွင်ကပြောပါတယ်။အကြမ်းဖက်သမားတွေဟာလူနည်းစုလောက်သာဖြစ်ပေမဲ့လည်းဒေတာခန်တွေကိုစီယုံပြီးကျေးရွာတော်များများမှာအကျန်းဖက်သင်တန်းတွေကိုလျှို့ဝှက်ပို့ချထားပြီးဖြစ်တယ်လို့လည်းရဲမှုချုပ်ကပြောပါတယ်။ပြီးခဲ့တဲ့နှစ်အော်တိုဘာလ9ရက်နေ့ကနေကြောင်ရဲကင်းစခန်းတွေအကျန်းဖက်တိုက်ခိုက်ခံရမှုဖြစ်စဉ်တွေအတွင်းတောက်ဆုံးသွားတဲ့လက်နက်မျိုးစုံ65လက်ထဲမှာဒီကနေ့ထိ28လက်ပဲပြန်လည်သိမ်းဆည်းရမိထားတာကြောင့်နောက်ထပ်38လက်ကတော့တောက်ဆုံးနေဆဲဖြစ်တယ်လို့သိရပါတယ်။အကျန်းဖက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးတန်တရာရှိနေသူတွေကိုအစိုးရကဖမ်းဆီးမှာကိုစိုးရိမ်တာကြောင့်အမျိုးသားတွေဟာထွက်ပြေးတိမ်းရှောင်နေရတယ်လို့ဘူသီတောင်မြို့နယ်မောင်နှမကြေးရွာကမွတ်စလင်အမျိုးသမီးတယောက်ကပြောပါတယ်ဆာတေလေဘီဇီအရဖီလီမလာကန်နိုင်ကိုအိရာဟောရဘီဇာကန်ဖီလီရဘောတာကိဆာရတကဆူနိုင်ဘက်ကူရီဂေအကာဂါဟောရဂင်းနယ်လေကိဂေတေသူရဲ့စာရတော်ရဲ့အခက်အခဲဖြစ်နေတယ်သူယောက်ျားမရှိလို့သူမိတ္တသူရဲ့အခက်အခဲဖြစ်နေတယ်ဆိုရဲသူယောက်ျားကတော့လောစီဒီဒီမတင်ငါတဲ့အတူဆူရဲဆာရတကဲတူအရရဟောတော့ဖေးမပါနေတယ်ဒေမီယာသမားတွေဟာဒီကနေ့မှာတော့မောင်နှောမြောက်ပိုင်းကလူခွင့်ရေချိုးဖောက်မှုတွေရှိနေတယ်လို့ဆွဆွဲခံနေရတဲ့ကြားကောင်းတောင်ကြေးရွာကိုတွားရောက်သတင်းယူခဲ့ကြပါတယ်။နေ့လယ်ပိုင်းမှာတော့စစ်တွေမျိုးကိုပြန်လည်ထွက်ခွာလာကြပြီးမနက်ဖြန်မှာတော့စစ်တွေမျိုးကကဲဆဲကြီးစခန်းတွေရဲ့အခြေအနေကိုဆက်လက်လေ့လာကြမှာဖြစ်တယ်လို့ပြည်내အစိုးရအဖွဲ့နဲ့တွေ့ဆုံမှာဖြစ်ပါတယ်ခင်ဗျာ။